ဒီကနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့ဆောင်းပါတစ်ပုဒ်ကတော့ကိုလာဆိုဝီရေးသားတဲ့ကွဲပြားသောဂျပန်နှစ်ဦးဆိုတဲ့ဆောင်းပါလေးပဲဖြစ်ပါတယ်။အကျန်းဖတ်စစ်တပ်ရဲ့လုပ်ရများဟာယဉ်ကျေးတဲ့ကမ္ဘာအတိုက်အဝန်းမှာမိတို့များလက်မခံနိုင်တဲ့ပြစ်မှုများကိုကျူးလွန်လာနေကြသည်မှာဖုံးဖိ၍ပင်မရအောင်ဖြစ်လာပါတယ်။တကယ်တမ်းမှာစစ်ကောင်စီဟာဖုံးဖိဖို့ပင်လုံပန်းနိုင်တော်ခြင်းမရှိပဲလူလူအားရာတပ်ပံအကြောက်တရားနဲ့အုတ်ချုပ်သွားဖို့စိတ်ပိုင်းဖြတ်ထားပြီးဖြစ်တည်ကိုအထင်ရှားတွေ့လာရပါတယ်။ထူထူသောအဖွဲ့ကိုပေါင်းတင်ဆက်ဆံရန်ကြိုးပမ်းနေသူများဟာကိုချင်းတိတ်ခါတရားထက်အကြမ်းဖက်စစ်ကောင်စီရဲ့လူတော်မတူဖြစ်လာမှုကိုအခွင့်အရေးယူလက်ကုံနှိုက်ဖို့ကြံစည်နေကြသူများဖြစ်တယ်လို့လွယ်လွန့်တကူရှုမြင်ခံထားရသူများအလိုလိုနေရင်းဖြစ်လာခဲ့ရပါတယ်။ထိုထဲမှာထိတ်ဆုံးမှပါလာသူကဂျပန်မြန်မာချစ်ကြည်ရေးအသင်းဥက္ကဋ္ဌတာဝန်ယူထားသူဟီရီယိုဝါဒနာဘီပင်ဖြစ်ပါတယ်။တကယ်တမ်းမှာထိုအသင်းအား၎င်းဖာသာ၎င်းဖွဲ့စည်းကဥက္ကဋ္ဌနေရာယူထားသူလည်းဖြစ်ပါတယ်။ဂျပန်စိုးရဟာလည်းမြန်မာနိုင်ငံအတွင်းမှာရှိတဲ့၎င်းတို့ရဲ့ကုမ္ပဏီအကျိုးစီးပွားအားကာဝယ်ပေးရန်မင်းအွန်လိုင်းရဲ့ယုံကြည်ခြင်းခံနေရသူဝါဒနာဘီအားတစ်ဖက်လက်နဲ့တောင်ပီးထားခြင်းလည်းဖြစ်ပုံရပါတယ်ထို့အတွက်လည်းအသက်88နှစ်ရှိပြီဖြစ်တဲ့ဝါဒနာဘီဟာအာနာသိမ့်ပြီး9ရက်အကြာမှာပင်နေပြည်တော်ကိုရောက်ရှိလာခဲ့ပါတယ်မင်းအွန်လိုင်းမှာဒေါန်ဆန်းစုကြည်ရဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဟာရွေးကောက်ပွဲမှာမဲခွ၍သာယခုလိုအလွယ်တကူအနိုင်ရသွားခြင်းဖြစ်တယ်လို့၎င်းကပြောခဲ့ပြန်ပါတယ်ဝါဒနာဘီဟာမင်းအွန်လိုင်းလိုလူမျိုးနဲ့အချိန်မရွေးတိုက်ရိုက်တယ်လီဖုန်းဆက်သွယ်ခွင့်ရလောက်အောင်ယင်းဒီကျွမ်းဝင်နေမှုကိုလည်းဝမ်းမြောက်ဝမ်းသာဂုဏ်ယူဝင်ကြွားနေသူဖြစ်ပါတယ်မြန်မာကျန်းဖတ်စစ်တပ်ဟာမိမိတဦးရဲနဲ့သာဆက်သွယ်လိုသူဖြစ်တယ်လို့ပြောဆိုခဲ့လို့ဂျပန်ဆိုရဟာ၎င်းသာလေမြန်မာစစ်တပ်ရဲ့အတွင်းစီးတဲ့သူထိုးပေါက်နိုင်သူဖြစ်တယ်လို့လည်းယုံကြည်ထားခဲ့ပါတယ်သို့သောဝါဒနာဘီဟာမင်းအွန်လိုင်းဟာဥပဒေနဲ့အညီလုတ်တင်တာလုတ်ခဲ့ကြောင်းထုတ်ဖော်ပြောဆိုခဲ့ခြင်းဖြင့်မြန်မာပြည်သူတို့ရဲ့ယုံကြည်မှုဆုံးရှုံးသွားခဲ့ရုံမှာကဂျပန်ဆိုးရဖို့၎င်းကြောင့်အရှက်ရသွားစေခဲ့ပါတယ်။ယခုအချိန်ထိလည်းမင်းအွန်လိုင်းတို့အဖွဲ့အားမြောက်ပင့်ပေါင်းတင်နေပေမဲ့၎င်းတို့ဟာလူအတိုက်ဝန်းအတွင်းသို့ပြန်၍ဆွဲခေါ်နိုင်မဲ့လုပ်ရမျိုးတစုံတစမျှပင်မတွေ့ရပါဘူး။ထို့ပြင်ပြည်သူများကိုစားပြုမဲ့မဟုတ်သည့်အလင်းအညာရွေးကောက်ပွဲမျိုးကိုပင်ယုံကြည်ဟန်ဆောင်ခဲ့သူဖြစ်ပါれ။တီးပြန်ချီဝါရနာဘီရဲ့လောက်ရဲ့ကြောင်းမြန်မာပြဿနာပေါ်ဂျပန်ဆိုးရဘက်မှထိထိရောက်ရောက်တုံ့ပြန်နိုင်မှုမရှိလို့၎င်းပေါ်ဆန့်ကျင်ကန့်ကွက်ရန်စီစဉ်နေတယ်လို့တူချူမှမြန်မာတာဝန်ရှိသူတဦးကအေယာဝရီတို့ပြောလာခဲ့ပါတယ်။အမေရိကန်သတင်းစာဆရာဒန်နီဖန်စတာလွှတ်ပေးခဲ့မှုဟာ၎င်းရဲ့တိုက်တွန်းချက်ကြောင့်ဖြစ်တယ်လို့မင်းအွန်လိုင်းဟာ၎င်းဟာရစ်ချတ်ဆန်မှမြောက်ပင်ကနှက်ချခံရတဲ့အဖြစ်မျိုးရောက်နေသည်ကိုကာကွယ်ရန်ထုတ်ပြောလာခဲ့ပါတယ်။လက်ရှိမှာအေယာနဲ့စပားရိတ်အပြစ်အခက်ရစဲရေးဖော်ဆောင်ပေးနိုင်ခဲ့သူအဖြစ်ထုတ်ဖော်ပြောဆိုလာခဲ့တဲ့အပြင်လူလူအပေါ်ဓာတ်ချင်းချင်းနေတဲ့မင်းအွန်လိုင်းရဲ့လက်ဝီကံပါတီခေါင်းဆောင်ခင်ယီကိုပင်တကူးတကသွားရောက်တွေ့ဆုံခဲ့ပြန်ပါတယ်။၎င်းကိုစားပြုနေတဲ့ဂျပန်လုပ်ငန်းရှင်များကလည်းအဆုံးသတ်မှာတစ်ဖက်ဖက်မှအောင်ပွဲခံလာနိုင်သည်ဟုသောအယူအဆနဲ့လုပ်ငန်းများအဆင်မပြေဖြစ်နေတဲ့ကြားမှနှစ်ဖက်ခွတ်တုတ်ခါကုတ်ကတ်နေကြခြင်းဖြစ်ပါတယ်။သို့သောထို့သို့ကိုကျင်တရားထက်ငွေမျက်နာသာကြည့်သူဂျပန်များကြားမှာခေါင်းတလုံးပိုထွက်လာသူကစစ်အာဏာသိမ်းအဖွဲ့ရဲ့မတရားဖန်ဆီးထောင်ချခံခဲ့ရသူတူတူကူဘူဒါပင်ဖြစ်ပါလေကူဘူဒါတနက်နဲ့ချိန်မျက်နာကိုအဝတ်စည်းကဖန်ဆီးခေါ်ဆောင်ခြင်းခံခဲ့ရပါလေထို့နောက်မှာတော့ဆယ်မီတာပတ်လည်ရှိအခန်းကျင်းလေးထဲမှာတိုက်ပိတ်ခံခဲ့ရပြန်ပါတယ်မင်းအွန်လိုင်းရဲ့လက်ပါစင်များကသူဖန်ဆီးခံရချိန်မှာ၎င်းဟာရှုပ်ချတဲ့ဗနိုင်းစာတန်းကိုအတင်းကျပ်ကင်ခိုင်းပြီးဓာတ်ပုံရိုက်ပြီးတရခွင်မှာတတ်တည်ဖြစ်တင်သွင်းခဲ့ကြခြင်းဖြစ်တယ်လို့လဲတူချိုရှိနိုင်ငံသားသတင်းတောက်များကလပ်မှာဖွင့်ချပြောသွားခဲ့ပါတယ်။ဇော်မင်းထွန်းရဲ့အပတ်စဉ်မူတာဝါဒကျူးလွန်နေမှုများကထင်ရှားသည်ထက်ထင်ရှားသွားခဲ့ရပါတယ်။
တိုဂျူတို့ပြန်ရောက်လျင်ရောက်ချင်းမစ္စတာကူဘူတာမြန်မာစစ်ကောင်းဆောင်များကျူးလွန်နေတဲ့လူအခွင့်အရေးများချိုးဖောက်နေမှုကဂျပန်အစိုးရနဲ့ပြည်သူများကဥဆောင်တဲ့အခန်းကဏ္ဍမှာတက်ကြွစွာလှုပ်ရှားဆောင်ရွက်ပေးကြပါရန်တိုက်တွန်းခဲ့ပါတယ်၎င်းတို့ယင်းဒီမြုံနယ်လောက်ကင်နေကြတဲ့ငွေများဟာဘယ်ကိုရောက်သွားသည်မြန်မာပြည်သူများအနေရပြုရန်တုံးနေခြင်းရှိမရှိကိုနောက်ပိုင်းမှာပို၍စီစစ်လာကြလိမ့်မယ်လို့မျှော်လင့်တယ်လို့ဆိုပါတယ်၎င်းနဲ့အတူနေရတဲ့အကျဉ်းသားများရဲ့ဘဝဟာငရဲနဲ့မချာဖြစ်နေသည်ကိုတွေ့ခဲ့ရတယ်လို့လည်းဆိုပါတယ်အပြင်မှာရှိနေတဲ့မြန်မာပြည်သူများရဲ့အခြေအနေအားအထက်နဲ့အနည်းငယ်သာကွာခြားတယ်လို့မြန်မာမိတ်ဆွေတဦးကသူ့ကိုပြောပြကြောင်းနဲ့ပြည်သူများဟာကျန်းဖက်စစ်တပ်ရဲ့အနိုင်ကျင့်အုပ်ချုပ်နေမှုရှိကြလာသည်နဲ့အမျှကြံရမရဖြစ်လာနေသည်ကိုလည်းနိုင်ငံတကာမီဒီယာများသို့ထုတ်ဖော်သည့်ပြီးသွားခဲ့ပြန်ပါတယ်မိမိရဲ့အတွေ့အကြုံကိုတွန်းအားတရက်ဖြစ်အသုံးချပြီးနိုင်ငံတွင်းဖြစ်ပျက်နေမှုများသိရှိလာစေရန်နဲ့နိုင်ငံတကာမှာအတန်မဲ့သလိုဖြစ်နေတဲ့မြန်မာပြည်သူများရဲ့အတန်ဖြစ်လာစေရမယ်လို့ကတိပေးသွားခဲ့ပါတယ်ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်ရုံမာရက်ဆက်အကျန်းဖတ်စေအောင်စုမုတ်ချကြဆုံးရမယ်